ရွှေဆိုင်ရောင်ရောင်ဝေးအားလုံးကိုလူတန်းတော်မှာဖြစ်ကြောင်းပြောလာတဲ့ပို့ချပြုခင်မင်္ဂလာပါပရိသတ်ကြီးတို့ဤကျမတို့ရဲ့ဆယ်လီစီတီကနေပြန်လဲကကြိုဆိုလိုက်ပါရီစမ်းမိုင်ကရိုက်တာနဲ့လူတီများလို့နေတဲ့ပို့ချပြုခင်ကတော့အမတီဗီဖုန်းရုံတန်ဆန်လန်တွေကနေတဆင့်ပရိသတ်အားပေးမှုခိုင်မာရထားသူဖြစ်ပါရီလူပညာလို့တွေကိုတော့ချင်းတူလောက်တာလုတ်ခဲ့ရပေမယ့်သူမရဲ့ကြိုးစားမှုတွေကြောင့်ပ
တဲ့အချိန်မှာတော့ပီကီထွန်းဆိုတဲ့သူနဲ့ရွှေလက်တွေ့သွားခဲ့တာဖြစ်ပါတယ်။ဆက်ဆက်တွေ့ချက်မှာတော့ပရိသတ်တရားပို့ချပြုခင်ကိုဝိမတ်တဲ့မိမဆိုပြီးတော့ဝေဖန်မှုတွေနဲ့ကြုံတွေ့ခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့လေပို့ချပြုခင်ကဝေဖန်မှုတွေအားလုံးကိုဂိမ်းမဆိုင်ဖဲနဲ့ဖိချိန်နေခဲ့တာဖြစ်ပါတယ်။အဲဒါကြောင့်မဲ့ခုချိန်မှာပို့ချပြုခင်ရဲ့အိမ်တော်ရဲ့ခီးဟာတာယာဆုပြေနေခဲ့တာဖြစ်ပြီးအကိုထွန်းကလည်းသူမကိုလိုလေသိမ်းမရှိအောင်ကူဆိုင်ခဲ့တာဖြစ်ပါတယ်။လက်ရှိမှာပို့ချပြုခင်ကတာဟုလေးလေးပိုင်ဆိုင်ထားနေခဲ့ပြီးဖြစ်ကအနုပညာလွတ်တွေထဲပုံမကောင်းမွန်နေစီဝါရေးကိုပဲစောင့်ချလုပ်ကိုင်နေခဲ့တာဖြစ်ပါတယ်။အိမ်တော်ကြပြီးကလေးကပို့ချပြုခင်ဟာအခကြီးရကြီးတွေမှာအလူတွေလုံးလေးရှိသူဖြစ်တယ်လို့ဆိုင်ကဝန်ထမ်းတွေအတွက်ကိုလည်းလက်ဆောင်နေပေးကလူဝဲတာတွေကိုထောက်ပံ့ကူညီပေးလေးရှိပါရည်အလူအတွက်ဆိုရင်တော့သွေးမအေးတဲ့သူတူဖြစ်တာကြောင့်ပို့ချပြုခင်ဟာလက်ရှိမှာမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ရေဘေးအတွက်လူဒန်းဖို့အတွက်ကြောင်းဖန်လာခဲ့တာဖြစ်ပါရည်ပို့ချပြုခင်ရဲ့သားလေးကလက်ရှိမှာဆယ်လားပြည့်သွားပြီဖြစ်တာကြောင့်အစောပိုင်းမှာတော့စတရီတာတာလို့ဖို့စီစဉ်ထားခဲ့ပေမယ့်ခုချိန်မှာတော့ရေဘေးကြောင့်တော်လေးကိုပို့ချပြုခင်ဟာစိတ်မကောင်းဖြစ်နေခဲ့တာဖြစ်ပါရည်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ရေဘေးသစ်ဘေးအန္တရာယ်ဟာအတော်လေးကိုမှစိုးဝါနေခဲ့တာဖြစ်တဲ့အတွက်မြန်မာနိုင်ငံမှာရှိကြတဲ့လုပ်ငန်းရှင်တွေထိသည့်မင်းသားမင်းသမီးတွေပြင်ပြည်သူတရလုံးကလူတန်းမှုတွေကိုပျော်လေးပြုလုပ်နေခဲ့ကြတာဖြစ်ပါတယ်ပြည်သူပြည်သားများကလည်းအားလုံးစင်ပြေစေဖို့အတွက်အတက်တရောကူညီကဆောင်ရွက်ပေးနေကြတာဖြစ်ပါတယ်ဒါပြင်လွှဲတဲ့နေရာတွေမှာလူတန်းမှုတွေငွေကြီးလူတန်းမှုတွေပါတောက်လျှောက်လူတန်းနေကြတာဖြစ်ပါတယ်ဒါကြောင့်မေပို့ချပြုခင်ဟာသူများတွေနဲ့အပြိုင်ရှေ့ဘေးလူတွေကိုလောက်သွားတော့မှာဖြစ်ပါရင်သူမဖွင့်ထားတဲ့ PK တွန်းဆိုင်ကရောင်းရငွေအားလုံးကိုလူတန်းတော့မှာဖြစ်ကြောင်းကိုပြောလာခဲ့ပါရင်ဒီစီစဉ်ကိုတော့သူမအနေနဲ့နှင်းရင်ဆက်တိုက်ကောင်းထဲပေါ်သွားမှာဖြစ်ပြီးသူမဆိုင်မှာဝယ်ပြီးတော့လူတန်းမှုတွေအတူပြုလုပ်ဖို့တိုက်တွန်းသွားခဲ့တာဖြစ်ပါရင်ပရိသတ်တွေကလည်းသူမရဲ့ပြတ်သားလာတဲ့ဆုံးဖြတ်ချက်တွေကြောင့်ဖြူစင်းတဲ့စိတ်ထားရှိသူဆိုပြီးတော့ချီးကျူးနေခဲ့တာဖြစ်ပါရင်ဒါပြင်သူမရဲ့ဆိုင်ဝန်ထမ်းတွေကိုလည်းရှေ့ဘေးတွေအသင်းဆိုင်ရာနေပယ်တွေကအကူအညီပေးဖို့အတွက်ပလန်ချထားတာဖြစ်ပါရင်ဒါကြောင့်မေပို့ချပြုခင်နဲ့ရနာ PK တွန်းဆိုင်ဟာရောင်းတော်လေးကောင်မှတွက်နေကြတာဖြစ်ပါရင်ပို့ချပုခင်စိတ်သဘောထားလေးကြောင့်လက်ရှိမှာတော့ပရိသတ်တွေရဲ့စိတ်ကိုရရှိနေခဲ့တယ်လို့နောက်ထပ်လွယ်တဲ့နေရာများကိုပါသူမကဆက်လက်လူတန်းသွားအောင်မှာဖြစ်ပါရင်ဒါကြောင့်ပို့ချပုခင်စာတုံးကဝေဖန်သူများကတောင်မှမှားမြမသွားလာဆိုပြီးတော့နောက်ထပ်တွေတည်စီဖြစ်နေကြတာဖြစ်ပါရင်ခင်မဖြစ်သူအကိုထွန်းကိုတိုင်းကလည်းပို့ချပုခင်သာပြောလိုက်တာနဲ့ခေါင်းညိမိသားဖြစ်နေတာကြောင့်နှုတ်သားလုံးဟာလိုက်ဖက်လို့နေကြတာဖြစ်ပါရင်တရားတဲ့မိသားစုလေးကိုပိုင်ဆိုင်ထားတဲ့ပို့ချပြုခင်ဟာအနုပညာလုပ်တွေကိုလုံးဝရှင်းသားသွားခဲ့တာဖြစ်ပြီးစီဝါရေးကိုပဲခင်မဖြစ်သူနဲ့တူစူးစမ်းလုပ်ကင်သွားတော့မှာဖြစ်ပါရည်။ဟုတ်ကဲ့ပါ။ဆိုင်ရောင်းရှောင်းရငွေအားလုံးကိုပါလူတန်းတော့မယ်ဆိုပြီးထုတ်ပြောလာတဲ့ပို့ချပြုခင်ပေါ်မှာပရိသတ်စီရဲ့အမြင်လေးကိုလည်းကွန်မန်မိုက်သွားပေးခဲ့ပါအောင်နော်။နောက်ထပ်လည်းအနုပညာလောကရဲ့ကစိတ်ဝင်စားစရာများကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်တာကြောင့် channel လေးကို like and follow လုပ်ခဲ့ပြီးလို့ရှာပါရစေ။အဆုံးနေရာပေးခဲ့ကြတဲ့အားလုံးကိုကျေးဇူးတင်ရှိပါရည်။